အားလုံးပဲမင်္ဂလာပါကျွန်တော်တော့တာလက်ပါကျွန်တော်က Adobe Premiere Pro နဲ့ပတ်သက်ပြီးတော့ video editing tutorial လေးတွေတင်ပေးနေတာပဲဖြစ်ပါတယ်ဒီတစ်ခါမှာလဲကျွန်တော် speed ramping နဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာပါ speed ramping ဆိုတာဘာလဲ speed ramping ဆိုတာကျွန်တော်တို့ video clip တွေရဲ့အနှေးအမြန် speed ကိုကစားပြီးတော့ကျွန်တော်တို့အလိုက်ဘက်ဆုံး movement တစ်ခုရအောင်လို့ဖန်တီးသွားတာပဲဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ music video တွေကြော်ညာတွေမှာလည်းသုံးလေးရှိပါတယ်ဘာတွေလိုမလဲ speed ramping လုပ်ဖို့ speed ramping လုပ်ဖို့ဆိုရင်ကျွန်တော်တို့ video clip က high frame rate နဲ့ရိုက်လာတဲ့ slow motion video ဖြစ်ဖို့လိုပါတယ်အဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဒီ24 frame 30 frame တို့နဲ့ရိုက်လာတာမျိုးဆိုရင်ကျွန်တော်တို့ slow motion ချတဲ့အချိန်မှာဆက်တောက်နဲ့ video ရုပ်ကဖြစ်နေတတ်ပါတယ်60 frame 120 240 frame per second နဲ့ high frame rate တွေနဲ့ရိုက်လာတဲ့အရုပ်မျိုးဆိုရင်တော့ကျွန်တော်တို့slow motion ပေါ့နော် speed ramping တွေလောက်ရတာပို့ပြီးတော့ smooth ဖြစ်တာကိုတွေ့ရပါတယ် okay ဒီတော့ကျွန်တော်တို့ covid ကာလအိမ်မှာနေရင်းနဲ့ကျွန်တော်တို့ Adobe Premiere Pro နဲ့ပတ်သက်တဲ့ tutorial လေးတွေကိုလေ့လာနိုင်ပါတယ်ဒီတော့ကျွန်တော် channel လေးကိုလည်း like and subscribe လုပ်ပြီးတော့စောင့်ကြည့်ပေးပါဦးဒီထက် tutorial အများကြီးလည်းတင်ပေးပါဦးကျွန်တော်ဒီမှာ project ထဲမှာ video clip တွေထည့်ထားတယ်အဲ့ဒါတွေကကျွန်တော်120 frame per second နဲ့ရိုက်ထားတာပါ slow motion တွေပဲဖြစ်တယ်ဒီ video clip တွေဟာ okay ဒါဆိုရင်ကျွန်တော်တို့အရင်ဦးဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ set make cut ကိုရှေ့နောက်နည်းနည်းတီးပေးမယ်လိုတဲ့နေရာလေးပဲကျွန်တော်ဖြတ်သုံးမယ်ပေါ့နော် okay ကျွန်တော်ကဒီနားလောက်ကနေစမယ်ပြီးရင်ဒီမှာဆုံးမယ်ရင်းဆုံးကျွန်တော်တို့ speed run လုပ်ဖို့အတွက်ကျွန်တော်လုပ်မဲ့ clip မှာ right click နှိပ်လိုက်ပါပြီးတော့လို့ရှိရင်ကျွန်တော်တို့ show click keyframe time remapping time revamping နဲ့ကမှကျွန်တော်တို့ speed ကိုရွေးလိုက်မယ်ခေဒါဆိုကျွန်တော်တို့ဒီမှာ speed bar လေးကိုတွေ့ရမှာပါဒီ speed bar လေးကိုကျွန်တော်တို့သုံးပြီးတော့နေတာတွေမြန်တာတွေ speed run တွေကိုကစားသွားမှာပဲဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကဒီ video clip ကနေပြီးတော့ကျွန်တော်တို့ဘယ်နေရာမှာစပြီးတော့မြန်မယ်ဘယ်နေရာမှာစပြီးတော့နှေးမယ်ဆိုတာမျိုးကိုကျွန်တော်တို့အရင်ဆုံးသတ်မှတ်ပေးရပါမယ်ကျွန်တော်တို့ဒီ clip မှာဒီလိုဆွဲဖြဲလိုက်တဲ့နေရာကိုကျွန်တော်မြန်လိုက်မယ်ပြီးသွားမှဖြည်းဖြည်းချင်းနှေးသွားတဲ့ပုံစံလေးလောက်သွားမှာပါအဲ့ဒီတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့စပြီးတော့နှေးမဲ့နေရာပေါ့နော်ဒီနေရာလို့သတ်မှတ်တယ်အဲ့ဒီနေရာကိုကျွန်တော် control ကိုဖိပြီးတော့ click တစ်ချက်ပေးလိုက်ပါဒါဆိုရင် margin လေးတွေ့ပါလိမ့်မယ်အမှတ်လေးတစ်ခုတက်လာမယ်ပြီးသွားရင်တော့ကျွန်တော်တို့ရှေ့ကဒီ bar လေးကိုဆွဲတင်လိုက်မယ်ဒီမှာ percentage နဲ့ပြပါလိမ့်မယ် speed ကို okay ကျွန်တော်ဒီလောက်ထားလိုက်တယ်ပြီးသွားရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ခုနပြထားတဲ့ margin လေးကိုကျွန်တော်နည်းနည်းလေးဆွဲချဲပေးမယ်စင်ကြီးရှောပုံစံလေးဖြစ်သွားအောင်ပေါ့နော်ဒါမှဒါကျွန်တော်တို့ဒီမှာမြန်နေတဲ့ speed ကဒီဘက်ကိုနှေးတဲ့အခါမှာဒုံးကနေမနှေးပါပဲနဲ့ဖြည်းဖြည်းချင်း smooth ဖြစ်ပြီးတော့နှေးသွားတဲ့ဟာမျိုး transition မျိုးကိုရမှာပါ okay ဒီနေရာမှာဆိုရင်ကျွန်တော်အခုလိုမျိုးအစားပိုင်းမှာဖတ်ခနဲ့မြန်သွားတာကိုတွေ့ရမှာပါ okay ပြီးသွားရင်ကျွန်တော်ဖြည်းဖြည်းချင်းနဲ့နှေးသွားတယ်ဒီနေရာမှာကျွန်တော်ကထပ်ပြန်ပြီးတော့အမြန် speed ကိုပြန်သုံးတော့မှာဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်အမှတ်လေးတစ်ခုထပ်ချမယ် control ကိုဖိပြီးတော့ပြီးသွားရင်တော့အနောက်က frame အနောက်က click ပြီးသွားရင်တော့ကျွန်တော်အနောက်က video သားကို speed ကိုဆွဲတင်ပါပါထုံးစံတိုင်းပဲကျွန်တော်တို့ smooth ဖြစ်အောင်လို့နည်းနည်းလေး marker လေးကိုချဲပေးလိုက်မယ်စင်ကြီးရှောပုံစံလေးဖြစ်သွားအောင်လို့ကျွန်တော်ဒီထက်နည်းနည်းလေးထပ်မြန်ကြည့်မယ်okay ဒါဆိုရင်တော့ကျွန်တော်တို့ဒီ clip ကမြင်ရတဲ့အတိုင်းပဲရှေ့ပိုင်းမှာမြန်တယ်နှေးသွားမယ်ပြီးရင်ပြန်မြန်သွားတယ် okay ကျွန်တော်နောက် clip တစ်ခုထပ်ထည့်ကြည့်မယ်ဒီ clip ကိုလည်းကျွန်တော်တို့လိုတဲ့နေရာလေးကိုကွက်ပြီးတော့ကျွန်တော်ဖြတ်ထုတ်လိုက်မယ် okay
ပြီးသွားရင်သူ့ကိုလည်းကျွန်တော်ဒီတိုင်းပဲ right click နှိပ်မယ် show click keyframe time remapping speed ပြီးသွားရင်ကျွန်တော်တို့ဒီနေရာမှာကြာလာတယ် okay ဒီအထိကိုကျွန်တော်မြင်မယ်အဲ့တော့ကျွန်တော်ဒီမှာအမှတ်လေးတစ်ခုပေးလိုက်တယ် control ကိုဖြည့်ပြီးတော့ပဲပြီးသွားရင်ရှေ့ပိုင်းကိုကျွန်တော်ဆွဲတင်မယ် okay speed percentage ကိုကျွန်တော်လိုသလောက်ထိဆွဲတင်လိုက်မယ်ပြီးသွားရင်တော့ကျွန်တော် smooth ဖြစ်အောင်လို့ဒါလေးကိုနည်းနည်းဆွဲချဲပေးထားမယ် okay ဒါဆိုရင်ဒီကတ်နှစ်ခုရဲ့စုံတဲ့နေရာကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်ဖတ်မြန်သွားတယ်ပြန်အမြန်ပြန်ဝင်လာတယ်ပြီးသွားရင်နေပါပြီ okay okay ဒါလောက်ဆိုရပြီကျွန်တော်ဖြတ်လိုက်မယ်ဒါဆိုရင်ကျွန်တော်အစပြန်ကြည့်လိုက်လို့ရှိရင်ညံတယ်နေတယ်ပြန်ညံသွားတယ်နေသွားတယ် okay ဒါဆိုကျွန်တော်နောက်တစ်ကတ်ထပ်ခေါ်မယ်ကျွန်တော်လိုတဲ့နေရာလေးတွေကွက်ပြီးတော့တီးလိုက်မယ်โอเคဒီနေရာမှာဆိုရင်လည်းကျွန်တော်ကဒီစပြီးတော့ဆင်းလာတယ်ကင်မရာဒီနားကိုရောက်တဲ့အချိန်မှာကျွန်တော်နှေးကျင်တယ်ရှေ့ကဆင်းလာတဲ့တောက်လျှောက်ကိုမြန်ကျင်တယ်အဲ့တော့ကျွန်တော်ဒီနေရာစပြီးနှေးမဲ့နေရာကို margin လေးတစ်ခုပေးလိုက်မယ်ပြီးသွားရင်ကျွန်တော် shape speed ကိုဆွဲတင်မယ်okay ကျွန်တော်နည်းနည်းထပ်မြန်နေနေတယ်ကျွန်တော် percentage ကိုကျွန်တော်1000စွန်းစွန်းအထိထားလိုက်တယ် okay ကျွန်တော်ရှေ့ကကန်နဲ့ဆက်ကြည့်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်ကင်မရာကနေပြီးတော့အမြန်ဆင်းလာပြီးတော့ slow motion ပြန်ဖြစ်သွားတာကိုတွေ့ရမှာပါ okay ကျွန်တော်ဒီလောက်ထိပဲသုံးမယ်ပြီးရင်ကျွန်တော်နောက်ကတ်တစ်ခုထပ်ခေါ်လိုက်မယ်လိုသလောက်ကျွန်တော်တီးလိုက်မယ်okay ဒီနေရာမှာလဲကျွန်တော်ကဒီနေရာကနေစပြီးတော့ slow ချခြင်းတာဒီတော့ဒီနေရာကိုကျွန်တော် marking ပေးလိုက်တယ်ရှေ့ပိုင်းကိုကျွန်တော်မြင်မယ်အဲ့တော့ကျွန်တော် speed ကိုတင်လိုက်တယ်ဆွဲတင်လိုက်မယ်ထုံးစံတိုင်းပဲကျွန်တော်တို့နည်းနည်းလေး smooth ဖြစ်အောင်စင်ကြီး short လေးလုပ်ပေးထားမယ်ကျွန်တော်နည်းနည်းလေးထပ်တင်အောင်မယ်okay ဒါဆိုကျွန်တော်ဒီနေရာမြန်သွားပြီကင်လိုက်တယ် okay ကျွန်တော်လက်ထဲရောက်တဲ့အချိန်မှာတစ်ခါထပ်ပြီးမြန်နေတယ်အဲ့တော့ဒီနေရာကို point လေးထပ်ပေးလိုက်တယ်ဘယ်အချိန်မှမြန်မှာလဲကျွန်တော် plane ကိုစောင့်ချလိုက်တဲ့အထိ okay ဒီတော့ကျွန်တော်ဒီနေရာကို marking ပေးလိုက်တယ်2 point ဒီအလယ်ကနေရာကိုကျွန်တော်မြန်ပါအဲ့တော့ကျွန်တော်ဆွဲတင်လိုက်တယ်အခုလိုဖြစ်သွားပြီ slow motion ပဲမဟုတ်ဘဲနဲ့ကျွန်တော်တို့ကြားထဲမှာ speed လေးပါလာတယ်တော့ okay plane ဖုန်းကိုင်လိုက်တယ်အဲ့ဒီနေရာမှာလဲကျွန်တော်ဖွင့်တဲ့နေရာကိုမြင်နေတယ် okay လက်စလှည့်တဲ့နေရာမှာကျွန်တော် point လေးပေးလိုက်တယ်ပြီးသွားရင်တော့ကျွန်တော်လှည့်လိုက်တယ် okay လှည့်ပြီးတဲ့အထိကိုနောက်တစ် point ထပ်ပေးတယ်အဲ့ဒီကြားထဲကနေရာကိုကျွန်တော် speed တင်ပြီokay ဒီ
ဒီနေရာ speed အမြန်ဖြစ်နေမှာပါ okay ကျွန်တော်နောက်ကကတ်ကိုမလို့တော့ဖြုတ်လိုက်မယ် okay ဒါဆိုကျွန်တော်တို့ဒီမှာဒီကတ်မှာကြည့်မယ်ဆိုရင်လှိမ့်လိုက်တယ်မြန်တယ်ထောင်လိုက်တယ်မြန်တယ်ကိုင်လိုက်တယ်လှည့်လိုက်တဲ့အချိန်မှာကျွန်တော်ထပ်မြန်သွား okay ဒါဆိုကျွန်တော် music လေးနဲ့တစ်ချက်ကြည့်လိုက်အောင် shake ကတ်ကနေစပြီးတော့ okay ဒါဆိုရင်အားလုံးပဲကျွန်တော်တို့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ speed ramping ကစားတာတွေเนาะ slow motion တွေ fast speed တွေ slow speed တွေကစားတာတွေကိုကောင်းကောင်းလုပ်နိုင်ပါမယ်လို့ထင်ပါတယ်ကျွန်တော် channel လေးကိုလည်း like and subscribe လုပ်ပြီးအားပေးခဲ့ပါဦးခင်ဗျာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်